မြအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ကရင်ပြည်နယ်မှာအဖမ်းခံရတဲ့စစ်တုံးမှန်ပိုကြီးရဲရင်မောင်းမင်းအွန်လိုင်းနဲ့စစ်တပ်ကိုကိုကိုွယ်သူဖြစ်ပြီး LND နဲ့လီပိမြနှိတ်ကွမလို့ကြွေးကြော်ခဲ့သူဖြစ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီဝေါ်လေကမ်းလမ်းမှာရမန်နဲ့ KNL ပူးပေါင်းတပ်ကဖမ်းဆီးရမိခဲ့တဲ့တပ်မ၄စလင်းလောက်ခံခေါမရတရားနဲ့မှပိုကြီးရဲရင်မောင်းဟာမင်းအွန်လိုင်းနဲ့စစ်တပ်ကိုကိုကိုွယ်သူဖြစ်ပြီး LND နဲ့လီပိမြနှိတ်ကွမလို့ကြွေးကြော်သူဖြစ်ကြောင်းတပ်အသိုင်းဝိုင်းနဲ့၎င်းရဲ့မွေရမြေတိုင်းဝိုင်းကပြောဆိုခဲ့ပါတယ်။ပိုကြီးရဲရဲမောင်ဟာကချင်ပြည်နယ်မွန်းညင်းခရိုင်လမ်းမမျိုးမှဖြစ်ပြီးဖခင်ဖြစ်သူမွန်းညင်းခမရ385တမတက်ချက်စစ်မှုထမ်းဟာဦးမောင်မောင်ဖြစ်ကြောင်းပိုကြီးရဲရဲမောင်ရဲ့အကိုဖြစ်သူမှလည်းစစ်သားပင်ဖြစ်ပြီးကြာဆုံးသွားပြီဖြစ်ကြောင်းညီမဖြစ်သူမှလည်းစစ်တီတဦးနဲ့ပင်အိမ်တော်ကြပြီးတက်ထဲမှလိုက်နေသည်ဖြစ်ကြောင်းသိရှိရပါတယ်။သူ့အဖေကလမ်းမခမရ385ကအငိမ့်စားစစ်မှုထမ်းတက်ချက်ဦးမောင်မောင်မှာသူ့အကိုကလည်းစစ်သားပဲတည်သွားပြီးသူ့ညီမလည်းစစ်သားနဲ့ရတာတဆွေလုံးတစ်မျိုးလုံးတစ်မျိုးတက်နဲ့တထောက်ခံသူစစ်စစ်မင်းအွန်လိုင်းကိုကိုွယ်သူစစ်စစ်အခုနမ်းမမှာသူ့တင်ကြရတာကအဖမ်းခံလိုက်ရပြီဆိုတော့အားလုံးကြားကြတယ်လို့ဒေသခံတူကပြောခဲ့ပါတယ်။ပိုကြီးရဲရဲမောင်ဟာ2010-2011ပညာသင်နှစ်မှာဆန်ရဲအောင်မြင်ခဲ့ပြီး DSC ပိုလောင်းတင်တဲ့အပတ်စဉ်59တက်ရောက်ခဲ့ကြောင်း2015ခုနှစ်ဒီဇင်ဘာလ4ရက်နေ့မှာကျောင်းဆင်းခဲ့ကြောင်းသိရှိရပါတယ်။2010-2011မှာဆန်ရဲအောင်မှာလည်းသူ့ပီဇာစရိုက်ကိုပြောပါဆိုရင်ငငယ်ကလေးကသူ့များကိုအနိုင်ကျင်နေ။ကျောင်းမှာအတန်းဖော်ရီကိုအနိုင်ကျင်နေအခြေခံပညာအထက်တန်းကြောင်းနမ်းမကလည်းဆန်ရဲအောင်တာပါ။သူရောသူမိသားစုကစစ်တပ်တောင်ကိုကိုရလို့ခံယူထားကြတာ KNU ကိုလည်းသူ့အကြောင်းလေးအသိပေးပေးပါသတိပေးပေးပါမယုံမှုပြောပြရစီလို့ဘူကြီးရဲရဲမောင်ရဲ့အကြောင်းသိကြသောသိရှိထားသူကဆိုပါတယ်ဘူကြီးရဲရဲမောင်ရဲ့လူမှုကွန်ရက်စာမျက်နှာကိုလေ့လာရမှာလဲ၎င်းဟာ LND စံချိန်ရင်စစ်တပ်ကနိုင်ငံရဲ့ကတိရှင်ဖြစ်တယ်ဆိုတဲ့ post များစွာကိုတင်ထားတာကိုတွေ့ရှိရပါတယ်ဆရာနာသိမ်းပြီး2021ခုနှစ် match 26ရက်နေ့မှာငါတို့ဥညတ်တဲ့အလံကခြင်သိလည်းမဟုတ်ဘူးခွတောင်းလည်းမဟုတ်ဘူးအကုန်ပဲတဲ့အားလုံးရဲ့ဥကောင်းထံမှာလန်ကအဝဆိုင်ဒီအလဲမှာကျင်းနေဆိုတဲ့စာရာကိုတင်ထားတာကိုတွေ့ရပါတယ်။ဒါပြင်2021ခုနှစ် match 21ရက်နေ့မှာဝင်ကြီးချုပ်ဖြိုမင်းသိန်းပုံနဲ့ခေါ်တော့ဖြစ်လားဆိုတဲ့ဓာတ်ပုံကိုလည်း၎င်းရဲ့လူမှုကွန်ရက်စာမျက်နှာမှာတင်ထားတာကိုတွေ့ရပါတယ်။နားဆင်ပေးကြသူများလုံးကိုကျေးဇူးတင်ပါတယ်။